လာပါကျွန်တော်ဒီနေ့သင်ခန်းစာအသစ် exception handling အကြောင်းပြောပြမယ်။တော့ဗာလဲဆိုရင်သူက if else နဲ့အတူတူပဲ error တွေ detect လုပ်တဲ့နေရာမှာသုံးပါတယ်။ Okay သူ့ထဲမှာဘာပါလဲဆိုရင် try ဆိုတဲ့ keyword တစ်ခုပါတယ်။ပြီးရင်except ဆိုတဲ့ keyword ပါတယ်ပြီးရင် finally ဆိုတဲ့ keyword တစ်ခုပါဟုတ်ပြီဒီမှာဘာလဲဆိုရင်အရင်ဆုံး try ဆိုတဲ့ keyword ဒီသူ့ရဲ့အောက်မှာသူထည့်ရေးလိုက်မယ်ဆိုရင်ဒီ condition စစ်မယ်ပေါ့နော်ဒီ try နဲ့ဒီ condition စစ်မယ် error ရှိမယ်ဆိုရင်ဒီ accept အကြောင်းမှာလာပြီး error ပြလိုက်မယ်error မရှိဘူးဆိုရင်ဒီ finally အဆင့်ကိုကျော်သွားလိုက်မယ်เนาะ finally အဆင့်ကိုရောက်သွားပြီးတော့ okay ဖြစ်သွားလိမ့်မယ်เนาะ okay ကျွန်တော်တို့ let's program လေးရေးပြီးတော့ကျွန်တော်တို့နားလည်အောင်လုပ်ကြည့်အောင် okay ကျွန်တော်print ဆိုပြီးတော့ကျွန်တော်လုပ်လိုက်မယ်hello ဆိုပြီးလုပ်လိုက်မယ်ဒီမှာ accept မှာprint error ဆိုပြီးတော့ကျွန်တော်ပြမယ်error ဟုတ်ပြီပြီးရင်ဒီမှာကျွန်တော်တို့ print ဆိုပြီးတော့ကျွန်တော်တို့okay ပေါ့ okay เนาะအဲ့တော့ကျွန်တော်တို့ program လေးကို run ကြည့်လိုက်မယ်sorry run ကြည့်လိုက်မယ်ဘာလို့ run okay ဒါမှဘာမှဒီ hello ပေါ်ရဲပြီးတော့ okay ပေါ်ရဲပြီးဒီစာကြောင်းကအလုံးမလုံးပါဘူးဘာကြောင့်လဲဆိုတော့ဒီအပေါ်ဒီစာကြောင်းမှာ error မရှိလို့ပဲเนาะအကယ်၍ကျွန်တော်ကဒါ string ကိုကျွန်တော်တို့ double quote နဲ့ကုတ်ထားတယ်အဲ့ကောင်ကျွန်တော် double quote မကုတ်ဘဲနဲ့ကျွန်တော်တို့လုပ်ကြည့်တဲ့အခါမှာကြာရင် error ဆိုပြီးတော့ထွက်လာတယ်เนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ string ဆိုရင် double quote လေးတဲ့ကုတ်ပေးရဟုတ်တယ်เนาะအားကြောင့်ဒီကောင်က if else နဲ့လည်းခက်ဆင်ဆင်ပဲကျွန်တော်တို့ error ရှိရင် error ရှိကြောင်းပြလိုက်မယ် error မရှိဘူးဆိုရင်တော့ finally အဆင့်ကိုရောက်သွားလိုက်မယ်ဒီမှာတော့ကျွန်တော် expression handling ကိုintro လေးတော့ပဲပြောပါမယ် okay အားလုံးကျေးဇူးတင်ပါတယ်